ဒီနေ့မှာတော့လေမြောက်ဦးခေတ်ရခိုင်ဒီရဲ့နိုင်ငံတော်ရဲ့ကာကွယ်ရေးစနစ်အကြောင်းပြောကြဟောဒါပေမဲ့ဒီနေ့ပြောမှာကမျိုးရိုးတွေအမြောက်တွေအကြောင်းတော့မဟုတ်ဘူးရှင်စစ်ပွဲတစ်ခုကိုလေရုပ်ပိုင်းဆိုင်ရာတိုက်ခိုက်တာအပြင်နက်ခတ်ပြီးတော့ဘာသာရေးနဲ့ဗိထုကပညာတွေကိုပေါင်းဆက်ပြီးတော့တနည်းအားဖြင့်မော်ဆန်တဲ့နီးပညာတွေနဲ့နိုင်ငံတော်ဘယ်လိုကာကွယ်ခဲ့သလဲဆိုတဲ့အကြောင်းပါဟုတ်ပါတယ်အဲ့ဒီအကြောင်းအရာကိုနည်းနည်းဆွေးနွေးဖို့အတွက်ကျွန်တော်တို့မှာအဓိကသတင်းရင်းမြစ်နှစ်ခုရှိတယ်ပထမတစ်ခုကတော့19ရာစုနောက်ပိုင်းကသူတည်တယောက်ရဲ့ပညာရေးဆိုင်ရာစာတမ်းတစ်စောင်ပေါ့မြောက်ဦးမြို့ကိုကာကွယ်ဖို့အတွက်ဒီလိုလူဝဆန်းကျတဲ့နီလန်တွေကိုဘယ်လိုသုံးခဲ့တယ်ဆိုတာအသေးစိတ်မှတန်းတင်ထားတာပေါ့ဒုတိယတစ်ခုကတော့အဲ့ဒီတမိုင်းတွေကဒဏ္ဍာရေးဆန်းဆန်းအရာဝတ္ထုတစ်ခုကိုမကြသေးခင်ကမပြန်တွေ့တဲ့အကြောင်းတင်းဆောင်မတပုတ်ကောနော်ဆိုတော့ဒီနေ့မှလေနှစ်ပေါင်း40လောက်ကြာခဲ့ပြီးဖြစ်တဲ့တမိုင်းဝင်ပဟေလီတစ်ခုကိုအပြေးရွှာကြည့်ကြမှာပါရှေးခေတ်ရဲ့မော်ပညာကနေဒီနေ့ခေတ်ရဲ့မယုံနိုင်စရာတစ္ဆာဆောင်တည်မှုအထိဆက်ဆက်နေတဲ့ရက်ပြခေါင်းလောင်းရဲ့ဇလန်းကိုအတူတူလေ့လာကြည့်ကြရအောင်ဟုတ်ကဲ့ဒီဇလန်းကတကယ်ပဲစိတ်ဝင်စားစရာပါမြောက်ဦးခေတ်ရဲ့စီးရီမြင်ကဘလောက်တောင်ကျေပြန့်လစ်ဆုံးတယ်လဲဆိုတာကိုပြနေတာပဲကောင်းပြီဒါဆိုရင်အဲ့ဒီခေတ်ရဲ့နောက်ခံအခြေအနေကနေစလိုက်ကြတာပေါ့15ရာစုကနေ18ရာစုအတွင်းကရဟိုင်ဘီယူနိုင်ငံတော်ဆိုတာဘင်္ဂလားပင်လယ်အော်အရှေ့ဘက်ကိုင်းရိုးတန်းမှာတော်တော်အင်အားကြီးတဲ့နိုင်ငံတစ်ခုအနေနဲ့ရည်တည်ခဲ့တာမြို့တော်မြောက်ဦးကိုခန္ဓာတွေတနိုင်းနေနဲ့ကာကွယ်ထားတယ်ဆိုတာကတော့သိပြီးသားပါဒါပေမဲ့မော်ဘာသာရေးစွမ်းအားများဆိုတာကအဲ့ဒါကဘယ်လိုမျိုးလဲတကယ်လက်တွေ့ကြတဲ့ကာကွယ်ရေး system တစ်ခုလားဒါမှမဟုတ်အယူချီမှုတတ်ပဲလားဒီနေရာမှာယဒရာဆိုတဲ့အယူအဆကိုနားလည်ဖို့အရေးကြီးလာပြီယဒရာဆိုတာကကနန်းဖေဒနဲ့နခတ္တဖေဒကိုပေါင်းစပ်ထားတဲ့ Brahmana cosmological science တခုပေါ့ဒါပေမဲ့မြောက်ဦးခေတ်မှာတော့ဒါဟာဘီရင်နဲ့တိုင်းပြည်ကိုကာကွယ်ဖို့အတွက်အစွမ်းထက်တဲ့လက်နက်တစ်ခုဖြစ်လာခဲ့တယ်ဒီနေရာကစိတ်ဝင်စားစရာချက်ကရှေးခေတ်စစ်ပွဲအပေါ်ကျွန်တော်တို့ရဲ့အမြင်ကိုလုံးဝပြောင်းလဲပစ်လိုက်တာပဲစစ်ပွဲဆိုတာတန်တိုင်းတွေအမြောက်တွေနဲ့ပဲတိုက်တာမဟုတ်ဘူးဂျိုနက်ခတ်တွေရဲ့အစီအစဉ်တကြဖြစ်မှုအပေါ်မှာပါတိုက်ခတ်ရတယ်လို့သူတို့ယုံကြည်ခဲ့ကြတာဆိုလိုတာကရန်သူတယောက်ကိုအနိုင်ယူဖို့ဆိုရင်သူတို့ကိုနက်ခတ်ဖေးတာအရာကျိန်စားတိုက်တာမျိုးဒါမှမဟုတ်စွမ်းမဲ့အောင်ရင်လုပ်ရတယ်ပေါ့နော်ဒါဆိုရင်ဖေးရတဆူတီးတယ်ဆိုတာကကုသိုလ်ရဖို့တတ်တယ်မဟုတ်ပဲတရင်တင်းကိုနေရာချတယ်လို့မျိုးမဟာဗျူဟာမြောက်တဲ့စစ်ရေးလှုပ်ရှားမှုတစ်ခုဖြစ်သွားနိုင်တယ်ပေါ့နော်တိကျပါပဲဖျားเจ้าကလေးတိဆောက်တာဟာကောင်းမှုကုသိုလ်အတွက်ဆိုပေမဲ့ယတ္တရားအရာတိဆောက်တဲ့အခါမှာတော့ရန်သူကိုအနိုင်ယူတာလို့နိုင်မဲ့အာနာတီမြဲတာလို့လော်ကီရေးရကိစ္စတွေအတွက်တိုက်ရိုက်အချိုးတရားမှုရှိတယ်လို့ယုံကြည်ကြတယ်ဒီအလေးအထားက20ရာစုနောက်ပိုင်းမြန်မာနိုင်မဲ့ရေးမှာတော့လွှမ်းမှုရှိနေစေဖြစ်တာကိုတွေ့နိုင်တယ်လေဒါကယဉ်ကျေးမှုတွေမှာဘလောက်နဲ့ချိုင်းရမြစ်တွယ်နေတယ်လဲဆိုတာကြားနေတာပဲဒီလိုဆိုရင်တော့ဒီယတရား system ကြီးတစ်ခုလုံးရဲ့ဗဟိုချက်ဒါမှမဟုတ်အဓိကဇက်ကောင်ကယတရားခေါင်းလောင်းပဲဖြစ်လာတာကိုကဲဒီခေါင်းလောင်းအကြောင်းကိုအသေးစိတ်လေးပြောပြပေးပါအောင်ဟုတ်ပါပဲဒီခေါင်းလောင်းအကြောင်းကိုကျွန်တော်တို့သိရတာက1891ခုနှစ်ကအီမန်နျူယ်ဖော်ရှမဆိုတဲ့သူတေတီယာမှတ်တမ်းကြောင်းပါသူလိလာမှုရဒီခေါင်းလောင်းကို1933ခုနှစ်မှာတုံးလုပ်ခဲ့တယ်သူ့ရဲ့ကိုယ်တဲ့တစ်ခုလုံးမှာအင်းကွက်တွေမော်ဆန်တဲ့စာတန်းတွေနဲ့အပြည့်ရေးထိုးထားတယ်လို့ဆိုပါတယ်အဓိကရည်ရွယ်ချက်ကတော့ရှင်းလေးပဲကျူးကျော်လာတဲ့ရန်သူနိုင်ငံတွေရဲ့နက္ခတ်စာတွေကိုဖျက်ဆီးပြီးအန်ဒီရဖြစ်စေဖို့ပါခဏလေးနော်ဒီနေရာမှာနည်းနည်းရှင်းအောင်လုပ်ပါစေပေါ်ချမက17ရာရှိစေခုနှစ်ဒီမှာလိလာခဲ့တာဆိုတော့သူကအဲ့ဒီအင်ကွက်တွေရဲ့အဓိပ္ပာယ်ကိုဘလို့သိနိုင်ခဲ့တာလဲနှစ်ပေါင်း40လောက်ကြာနေပြီဆိုတော့အဓိပ္ပာယ်ဖွင့်ဆိုဖို့တော့ချက်တွေပြောင်းမသွားဘူးလားဒါရင်ကောင်းတယ်မိဟုံးပဲပေါ်ချမရဲ့လေလာမှုကဒီနေရာမှာပိုပြီးစိတ်ဝင်စားဖို့ကောင်းလာတာသူလေ့လာခဲ့တဲ့1885ခုနှစ်မှာတော့အဲ့ဒီအင်ကွက်တွေကိုတရိုက်အဓိပ္ပာယ်ဖို့တော့ချက်ပျောက်ဆုံးနေခဲ့တယ်ဒါကြောင့်သူကအခုချိန်မှာလုံးဝပျောက်ဆုံးသွားပြီဖြစ်တဲ့တပ္ပဒါနာပကာရဏကျမ်းဆိုတဲ့ရှေးရခန်ကျမ်းဟောင်းကြီးတစ်ခုကိုမြင်ញ្ပြီးတိပဲကောက်ယူခဲ့ရတာပါတနည်းပြောရင်သူကလက်တစ်ဖက်ကိုနောက်ပစ်ထားရင်းနဲ့တမိုင်းဆောင်တော့အလုပ်ကိုလုပ်ခဲ့ရတယ်လို့ပဲဒါဆိုရင်ဒီတမိုင်းချက်လက်တီအားလုံးကပျောက်ဆုံးသွားတဲ့ကျမ်းတစ်ဆောင်ပေါ်မှာခြေခံထားတာပေါ့ဒါကသူ့ရဲ့ကောက်ချက်တီကိုဘယ်လောက်ထိယုံကြည်နိုင်မလဲဆိုလဲမေးခွန်းထုတ်စရာဖြစ်မနေဘူးလားသူကမှန်းစားပြီးလုပ်ခဲ့တာမျိုးရောဖြစ်နိုင်မလားဖြစ်နိုင်ကြလို့ရှိတာပေါ့ဒါပေမဲ့သူ့ရဲ့လှုပ်ဆောင်ချက်ကိုယူကြည်စိတ်ချရစေတဲ့အထောက်အထားတွေလည်းရှိနေပြန်အောင်ခေါင်းလောင်းပေါ်ကညွန်ကြားချက်တွေအတိုင်းတိဆောက်ထားတဲ့ပကံဖျားလိုမျိုးတကယ်လက်တွေ့နေရာတွေကိုသူကမြောက်ဦးမှာပြန်ရှာတွေ့ခဲ့တယ်
ဒါကြောင့်သူ့ရဲ့အဓိပ္ပာယ်ကောက်ယူမှုတွေကမှန်းဆချက်တတ်မဟုတ်ပဲခိုင်မာတဲ့အခြေခံရှိတယ်လို့ယူဆနေပါတယ် ဒါတကယ်ပဲစိတ်လှုပ်ရှားစရာပဲပြီးတော့လေမကြတဲ့ခင်ကတွေ့ရှိထားတဲ့သတင်းရင်းမြစ်အရာဒီခေါင်းလုံးရဲ့စွမ်းပကားကိုပို့ပြီးဒန္တာရီဆန်ဆန်ဖော်ပြထားသေးတယ်ဒီခေါင်းလုံးကိုတစ်ခါတီးလိုက်ရင်အရှိပြီသုံးကကြိုးတယ်လို့အဆိုရှိတာကြောင့်မြန်မာပြည်တဲ့အဆက်ဆက်ထိတ်လန့်သုံးလုပ်ခဲ့ရတယ်လို့ဆိုတယ်ခေါင်းလုံးပေါ်မှာဘာသာစကား၃မျိုးတောင်ရေးထိုးထားတယ်ဆို ဟုတ်ပါပဲပါဠိတက္ကသနဲ့ယက္ခဝနာဆိုပြီးဘာသာ၃မျိုးနဲ့ရေးထိုးထားတယ်ယက္ခဝနာဆိုတာကရခိုင်လူမျိုးတွေရဲ့ရိုးရာအခရာပေါ့ဒါကဒီယာဝတ္ထုဟာသူတို့ရဲ့ယဉ်ကျေးမှုနဲ့ဘာသာစကားဆိုင်ရာအမတ်တို့ရဲ့ဘလောက်အထူးကြတဲ့အစိပ်ပိုင်းဖြစ်တယ်ဆိုတာကိုပြနေတာပါတတိယမြောက်တစ်ခုကိုဆက်ဆက်ကြည့်ရင်ပိုပြီးပြည့်စုံတဲ့ဆူရာတစ်ပေါင်းထော်လာတယ်ဖောချာမာရဲ့စာထမ်းမှာခေါင်းလောင်းအနေကောက်ွယ်ရမယ့်ရန်သူတွေစရင်ကိုဖော်ပြထားတယ်ဥပမာUdrik Tripura Pathan Afghan Mongat Mago Kula India မှာလာသူများပလောင်အင်္ဂလိပ်ယိုဒီယာမွတ်တမဘေခုမွန်စတဲ့နိုင်ငံတွေပါဝင်ပါတယ် ဒါကဆက်ရှိရာစုကမြောက်ဥနိုင်ငံရဲ့ပထဝီနိုင်ငံရေးအခြေအနေကိုဖော်ပြနေတဲ့မြေပုံတစ်ခုလိုပါပဲเนาะသူတို့ရဲ့မိတ်ဆွေတွေရန်သူတွေနဲ့ပြိုင်ဘက်တွေကိုရှင်းရှင်းလင်းလင်းမြင်နေရတယ်မကြသေးခင်ကတည်င်းမာရောဒီရန်သူတွေအကြောင်းဘာထပ်ပြောဟာသည်လဲ နောက်ဆုံးတွေ့ရှိတဲ့တတိယအိန္ဒိချင်းနဲ့ပြိုင်ဘက်နိုင်ငံပေါင်း30ကိုရည်ညွှန်းထားတဲ့အင်ကွက်ငယ်30ပါဝင်တယ်လို့ဆိုပါတယ်အရေးအတွက်ကပိုပြီးတိကျလာတာပေါ့ဒါပြင်ဓာတ်ကြီးလေးပါဖြစ်တဲ့မြေရေလေမီးကိုအခြေခံထားတဲ့အင်ကွက်ကြီး၈ခွက်လည်းပါဝင်ပြီးတိုက်ခိုက်ရေးနဲ့ကာကွယ်ရေးနှမျိုးစလုံးအတွက်အသုံးပြုနိုင်တယ်လို့ NCIE ကျွန်းတောင်းရဲ့မှတ်တမ်းမှာဖော်ပြထားကြောင်းသိရပါတယ် ကောင်းပြီဒါဆိုဒီယာကိုလက်တွေ့ဘလို့အတုံးချခဲ့တယ်လဲဆိုတာကိုဆက်ကြည့်ရအောင် theory အရတော့စိတ်ဝင်စားစရာကောင်းတယ်ဒါပေမဲ့လက်တွေ့မှာတော့ဘလို့အလုပ်လုပ်ခဲ့လဲ ဖော်ချမ်းမာရဲ့အတိပယ်ကောက်ယူမှုရခေါင်းလောင်းပေါ်ကညွန်ကြားချက်တွေဟာအလွန်တီးကြပါတယ်ရန်သူတူးချင်းစီကိုတမ်းပြန်ဖို့အတွက်တီးခြားဖျားစေတီတွေကိုတီးခြားတောင်ကုန်းဒီပေါ်မှာတိစောက်ဖို့ညွန်ကြားထားတယ်ဥပမာအနေနဲ့ Udris လို့ခေါ်တဲ့ Tripura ကိုအနိုင်ယူခြင်းရဲ့ Udris တောင်ဆိုတဲ့တောင်ကုန်းပေါ်မှာဖျားတဆူဒီအဲ့ဒီဖျားရဲ့မြောက်ဘက်မှာရေကန်တူးပြီး Udris ဆိုတဲ့တက်တိုင်ကိုစောက်ထိုးဆိုင်ရမယ်လို့ဆိုပါတယ်ဒါကမော်ဆန်တဲ့စကလုံးကစားနည်းတစ်ခုလိုပဲတနည်းပြောရင်လက်နက်တက်ဆင်ထားတဲ့ပဟီလီတစ်ခုပေါ့နော်ရန်သူနာမည် Udrit တောင်နာမည် Udrit တောင်တက်သားနာမည် Udrit တာဆိုပြီးအတန်ထွက်တူတဲ့အရာတွေကိုဆက်လိုက်တယ်ပြီးတော့စောက်ထိုးဆိုင်ချင်းဆိုတဲ့အားနဲ့စေတဲ့လုံးရဲ့နဲ့ပေါင်းဆက်လိုက်တာဒါကတင်ကေတာတစ်ခုကိုပင်းချုပ်ချင်းအားဖြင့်တကယ့်အရာကိုထိန်းချုပ်နိုင်တယ်ဆိုတဲ့ယုံကြည်ချက်ပေါ်ခြေခံထားတာပေါ့ဟုတ်တယ်ဟုတ်လောကမြန်ပါတယ်အဲ့ဒါကို sympathetic magics လို့ခေါ်တာပေါ့ဒီပုံစံအတိုင်းရန်သူအများစုအတွက်ရက်တရာနီလန်းတွေကိုဖော်ပြထားတယ်ဖော်ချမားရဲ့စာရန်ထဲမှာစိတ်ဝင်စားစရာမေခွန်းတစ်ခုထောက်ထားသေးတယ်အဲ့ဒီဥဒဝစ်တောင်တို့ပကံဖျားတည်တဲ့နေရာတို့ကငကိုကတေးကအဲ့ဒီနာမည်နဲ့ရှိနေတဲ့နေရာတွေလားဒါမှမဟုတ်ရက်တရာစီရင်ဖို့အတွက်တောင်ခွန်းတစ်ခုကိုရွေးချယ်ပြီးရန်သူနဲ့လိုက်ဖက်တဲ့နာမည်ကိုမျက်ခုတ်ခဲ့တာလားဆိုတာပါပဲပေါ်ခဲ့တယ်ဆိုတဲ့အထောက်အထားရှိနေတယ်မဟုတ်လားမြောက်ဦးမြို့မှာပိုကန်ဖျားဆိုတဲ့ဖျားဖြစ်တိစုတကယ်ပဲရှိနေတယ်ဆိုတော့လေဟုတ်ပါတယ်ဖော်ချမာရဲ့မတန်ရအ ਨੇ ဆုံးနေရာနှစ်ခုဖြစ်တဲ့ဥဒရစ်အတွက်ဟာရီတောင်ဖျားနဲ့ပိုကန်အတွက်ပိုကန်ဖျားတို့ဟာသူလေးလာခဲ့တဲ့အချိန်မှာတကယ်တည်ရှိနေတာကိုတွေ့ရတယ်ဒါကဒီစနစ်ကြီးဟာစာအုပ်ထက်က theory ထက်တဲ့မဟုတ်ပဲလက်တွေ့ကျင့်သုံးခဲ့တဲ့နိုင်ငံတော်ကာကွယ်ရေးမဟာဗျူဟာတစ်ခုဖြစ်ကြောင်းခိုင်မာတဲ့တစ်တွေပါပဲဒီလောက်အစွမ်းထက်ပြီးတမိုင်းတန်ဖို့ကြီးမားတဲ့အရာတစ်ခုဖော်ချမာက1885ခုနှစ်မှာတပ်ပုံရိုက်မှတ်တမ်းတင်ခဲ့တဲ့ခေါင်လောင်ကြီးပြီးတော့ဘာမှမပြောပဲပြောသွားရောဆယ်စုနှစ်ပေါင်းများစွာတမိုင်းစာအုပ်ထဲကဒန်တာရီတစ်ခုပဟေလီတစ်ခုဖြစ်ပဲကြံခဲ့တယ်ပထမတည်င်းရင်းမြစ်ကကျမတို့ကိုဒီလိုစိတ်လှုပ်ရှားစရာအခြေအနေနဲ့ထားခဲ့လားဟုတ်တယ်တလောင်ကိုကောက်ဆက်ခွန်းနဲ့လောက်မှာလုံးဝချေရဖြုတ်သွားခဲ့တာပါခိုးယူခံရတာလားဆက်အတွင်းမှာအရေးကြိုခံလိုက်ရတာလားဘယ်သူမှတိတိကျကျမသိခဲ့ပါဘူးနေပေါင်း90ကျော်ကြာအောင်ဒီလျှို့ဝှက်ချက်ကဒီတိုင်းပဲရှိနေခဲ့တယ်ဒါပေမဲ့အခုတော့အဖြေကထွက်ပေါ်လာပါပြီဒုတိယတရင်ရမြစ်အရာ2025ခုနှစ်ဇူလိုင်လ3ရက်နေ့မှာပျောက်ဆုံးနေတဲ့ရေတရာခေါင်းလုံးကိုပြန်လဲတူးဖို့ရရှိခဲ့တယ်လို့ဆိုပါတယ်ဒါဟာတမိုင်းကရောရခိုင်လူမျိုးတွေကပါတကယ်ကိုကြီးမားတဲ့တွေ့ရှိမှုတစ်ခုပဲဟုတ်ပါတယ်ဒါကမျိုးလင်းမထားတဲ့ဇတ်သိန်းတစ်ခုပါပဲပြီးတော့လေပြန်လဲတွေ့ရှိခဲ့တဲ့ဇလန်းကလည်းရုပ်ရှင်တကားကြည့်နေရတယ်လို့ပဲဒီအဖိုးတန်အမွေအနှစ်ကိုနှစ်ပေါင်း60ကျော်ကြာအောင်လူတစ်ယောက်တည်းကချွတ်ဝက်ထိမ့်သိမ်းလာခဲ့တာတဲ့
အသက်84နှစ်အရွယ်ဦးထွန်းအောင်ဆိုတဲ့ပုဂ္ဂိုလ်ကြီးပါဒီဇလန်ကဘလို့ဖြစ်ခဲ့တာလဲ ဦးထွန်းအောင်ရဲ့ပြောပြချက်အရသူ့အသက်25နှစ်အရွယ်1960ခုနှစ်များစီကအလန်နီကွန်မြူနစ်ပါတီလှုပ်ရှားမှုတွေကြောင့်တိုင်းပြည်မတည်မငြိမ်ဖြစ်နေတဲ့အချိန်မှာသူရဲ့ဖေခင်နဲ့တခြားမိသားစုဝင်တွေနဲ့အတူဒီအဖိုးရန်အမွေအနှစ်ကိုလွန်ကျူရတဲ့မဟာမုနီဖျာကုန်းတော်မှာမြွနှံခဲ့ကြတာဖြစ်ပါတယ်။အဲဒီနောက်မှာတော့ဒီလျှို့ဝှက်ချက်ကိုတည်တဲ့သူတွေတယောက်ပြီးတယောက်ကွယ်လွန်သွားကြပြီးသူ့တယောက်ဒေတာဒီတောင်ဝကြီးကိုဆက်လက်ထမ်းဆောင်ခဲ့ရတာ ကျမစဉ်းစားလို့တော့မရဘူးနှစ်ပေါင်း60ကျော်မျိုးဆက်တစ်ဆက်စားထက်တောင်ပူကြတဲ့အချိန်မှာဒီလောက်ကြီးမားတဲ့အမျိုးသားရေးလေးဝက်ချက်ကြီးကိုတယောက်တည်းထိမ့်သိမ်းထားရတဲ့ဝင်ထုတ်ဝင်ဖို့ကဘယ်လောက်တောင်ကြီးမားလိုက်မလဲဒီကြားထဲမှာသူ့ကိုဖိအားပေးတာတွေစုံစမ်းတာတွေမရှိခဲ့ဘူးလား ရှိခဲ့ပါတယ်။ဒါကဒီဇလန်ရဲ့အထူးခြားဆုံးအစိပ်ပိုင်းပါပဲ။ Phosphorus ခေတ်တုန်းကအစိုးရကဒီခေါင်းလောင်းကိုအတဲတန်ရှာဖွေခဲ့ပြီးခေါင်းလောင်းနေရာကိုညွှန်ပြနိုင်ရင်အိမ်တလုံးနဲ့ကားတစ်စီးပေးမယ်လို့တောင်ကန့်လန့်ခဲ့ပါတယ်။ဒါပေမဲ့ဦးထွန်းအောင်ကညှင်းဆိုခဲ့တယ်။နိုင်ငံရေးခေတ်အဆက်ဆက်မှာဖိအားအမျိုးမျိုးပေးခံရပြီးမဲ့လုံးဝဖွင့်မပြောခဲ့ပါဘူး ဒါကအတကယ်မညွှန်နိုင်စရာပဲစင်ရဲမွဲတဲ့မှုတွေနိုင်ငံရေးဖိအားတွေကြားထဲမှာဘဝကိုပြောင်းလဲပေးနိုင်တဲ့စီးစိမ်ဥစ္စာတွေကိုစွန့်နေဒီအမွေဟနှစ်ကိုကာကွယ်ခဲ့တယ်ဒါကဒီခေါင်းလောင်းဟာသူ့အတွက်တာမန်ရှိဟောင်းပစ္စည်းတစ်ခုမဟုတ်ဘူးဆိုတာကိုရှင်းရှင်းလင်းလင်းပြနေတာပဲ ။ကဲပဲဒါဟာရခိုင်လူမျိုးတွေကသူတို့ရဲ့အမွေအနှစ်နဲ့တမိုင်းအပေါ်ဘလောက်တန်ဖိုးထားတယ်ဘလောက်သစ္စာစောင့်တည်တယ်ဆိုတာကိုပြသနေတဲ့အကောင်းဆုံးသက်သေပါပဲ။ဒီခေါင်းလောင်းဟာရခိုင်လူမျိုးတွေအတွက်အလွန်မြင့်မြတ်တဲ့အနံ့မှုတစ်ခုအမျိုးသားရဲ့ဝိညာဉ်တစ်ခုအဖြစ်ရှုမြင်ခဲ့ကြလို့ပါ။ဦးထွန်းအောင်ကသူဟာအသက်အရွယ်ကြီးရန်လာမှုကျမ်းမာရေးအခြေအနေနဲ့လက်ရှိအာရခပြည်သူတော်လှန်ရေးအစိုးရအပေါ်ယုံကြည်မှုတို့ကြောင့်အခုမှထုတ်ဖော်ခဲ့တာလို့ဆိုတယ် သူရဲ့ဆွလွတ်အနစ်နာခံမှုကိုအတိအမှပြုတဲ့အနေနဲ့အစိုးရကဂုံပြုစုငွေကျပ်3,500လချီးမြှင့်ခဲ့ပြီးသူကအဲ့ဒီငွေအလုံးကိုမဟာမုနီကျောင်းဆောင်အတွက်ပြန်လည်လှူဒါန်းမယ်လို့ဆိုတယ်နော်။ဒါကသူ့ရဲ့စိတ်ရင်းစေတနာကိုပို့ပြီးပေါ်လွင်စေတယ်။ဒါနဲ့ဒီပြန်သွတဲ့ခေါင်းလောင်းကဖောချက်မှမတ်တန်းတင်ခဲ့ခေါင်းလောင်းအစစ်ဟုတ်မဟုတ်ဘလို့အတိပြုကြလဲ ။ရခိုင်ရှေးဟောင်းသူရေတနာပညာရှင်သူဦးကခေါင်းလောင်းပေါ်ကအင်ကွက်တွေစာတန်းတွေနဲ့ဖော်ချက်မရဲ့တပ်ပုံမှတ်တမ်းတွေကိုတိုက်ဆိုင်စစ်ဆေးသည့်တမိုင်းဝင်ရတရားခေါင်းလောင်းအစစ်မှန်ထိကြောင်းအတည်ပြုထားပါတယ်။ဆိုတော့ဒီဇလန်ကအဆုံးသတ်သွားပါပြီ ဒီတော့ဒီเจ้าရတွေအလုံးကိုခြုံငုံကြည့်လိုက်ရင်ဘာကိုတွေ့ရတယ်လဲကျမတို့ဟာ19ရာစုကပညာရေးဆိုင်ရာဗဟေလိတစ်ခုဖြစ်တဲ့မော်ဆန်နဲ့ကံကွေရေးစနစ်တွေနဲ့ပျောက်ဆုံးနေတဲ့ခေါင်းလောင်းတစ်ခုအကြောင်းနဲ့စတင်ခဲ့တယ်အခုတော့အဲ့ဒီခေါင်းလောင်းကိုပြန်လည်တွေ့ရှိခဲ့ပြီးမြောက်ဦးခေတ်ရဲ့လျှို့ဝှက်စံကျဲတဲ့တမိုင်းတစ်စိတ်တစ်ပိုင်းကိုပြန်လည်အသက်ဝင်လာစေခဲ့ပြီ ။ဟုတ်ပါတယ်။ဒီဇလန်ကအင်ကွက်တွေနက်ခတ်တဲ့အကြောင်းတသက်မဟုတ်တော့ဘူး။လူမျိုးတစ်မျိုးကသူတို့ရဲ့အမွေအနှစ်သူတို့ရဲ့ဘရင်အပေါ်ထားတဲ့တစ္ဆာတရားကိုဘလောက်တန်ဖို့ထားပြီးမျိုးဆက်ပေါင်းများစွာအသက်နဲ့လဲပြီးကာကွယ်စောင့်ရှောက်ခဲ့တဲ့ဆိုတာကိုပါဖော်ပြနေပါတယ် ရွယ်စဉ်းစားစရာတွေအများကြီးပေးတဲ့ဇလန်တစ်ပုဒ်ပါနားထောက်တူတဲ့အတွက်နောက်ဆုံးအနေနဲ့ဘလို့အတွေးတစ်ခုခြံထားခဲ့ခြင်းပါတယ်လဲ ။နောက်ဆုံးအနေနဲ့စဉ်းစားစရာအတွေ့အကြုံခြံထားခဲ့ခြင်းပါတယ်။ဒီကောင်းလောင်းကိုနိုင်ငံတွေရဲ့ကံကြမ္မာကိုမော်ပြနဲ့လွမ်းမိုးဖို့ပြောင်းလဲပြဖို့ဖန်တီးခဲ့ကြတယ်။ဒါပေမဲ့သူ့ရဲ့ကံကြမ္မာကိုတော့မော်ပြကဆုံးဖြတ်ပေးခဲ့တာမဟုတ်ပဲလူတစ်ယောက်ရဲ့နှစ်ပေါင်း60ကျော်ကြာတဲ့တိတ်ဆိတ်တဲ့တီစာဆောင်တည်မှုကဆုံးဖြတ်ပေးခဲ့တယ်။အခုလိုခေတ်သစ်ပန်ပလညာကဘာမှာဒီလိုအရာဝတ္ထုတစ်ခုဟာဘလို့စွမ်းပါကားမျိုးကိုပိုင်ဆိုင်ထားနိုင်မလဲ။သူရဲ့စွမ်းအားဟာတမိုင်းဝင်သင်္ကေတတစ်ခုယဉ်ကျေးမှုရဲ့အမှတ်တညာတစ်ခုဖြစ်တာကြန့်ရှိတော့မှာလား။ဒါမှမဟုတ်ရာစုနှစ်ပေါင်းများစွာလူတွေယုံကြည်ခဲ့တဲ့စွမ်းအားကသူ့ကိုဒီနေ့ခေတ်မှာအတိမ်ပေအတစ်တစ်ခုစွမ်းအားအတစ်တစ်ခုပေးစွမ်းနိုင်ဦးမှာလားဆိုတာကတော့ဆက်လက်တွေ့တော့စရာပါပဲ